အခန်းတည်းမမြဲခြင်းတရားနှင့်တည်ပေးခေါင်းလောင်းတန်းတရားရုံးလေမှာရုတ်တရက်ပြစ်လဲကျသွားတဲ့သူကိုကြည့်ရင်ကျွန်တော်အားအသင့်နေမိတယ်သူဆိုတာကတော့ကျွန်တော်ရဲ့မိဆွေကြီးဂျူလီယန်မန်တဲကိုဆိုလိုတာပါသူဟာဒီနိုင်ငံကဒိဋ္ဌိကျဲရှိနေတွေတဲကတူပါဒေါ်လာ3000နဲ့ဝတ်စုံနဲ့အမြဲကြည်ကောင်းနေပြီးလူများကြမှာထင်ပေါ်ကျကြားလာသူတူလည်းဖြစ်ပါတယ်သူရဲ့ရှိနေလောကအောင်မြင်မှုတွေဟာလည်းပြောမကောင်းရှိနေပါတယ်သူလဲကျသွားတဲ့အချိန်မှာကျွန်တော်လည်းတရားရုံးထဲမှာရှိနေခဲ့တယ်ကျွန်တော်မြင်တွေ့ခဲ့ရတဲ့ဖြစ်ပျက်ကိုကျွန်တော်အံ့ဩမင်တက်နေခဲ့မိတယ်။အမြဲတမ်းကြောကြောဝင်းဝင်းရှိနေခဲ့သူတို့ဟာအခုချိန်မှာတော့တရားရုံးလေမှာလဲကျနေပြီးအကူညီမဲ့နေတဲ့ကလေးတယောက်လိုတုံတုံရင်ရင်နဲ့ချွေးတွေလည်းအများကြီးထွက်နေတယ်။ကျွန်တော်တရင်ကလေးတွေမှာရုတ်တရက်တွေးမိတဲ့တွေးတွေကအများကြီးဖြစ်သွားခဲ့တယ်။ဘုရားကြီးဂျူလီယန်ပြလဲသွားပြီလို့သူ့ရဲ့နောက်လိုက်တူဦးကအော်လိုက်တယ်။တရားသူကြီးလည်းတော်တော်လေးအံ့အားသင့်နေပုံရပြီးတော့သူ့ရဲ့ခေါင်းအောက်ကအရေးပေါ်ပုံထဲကိုတစ်ခုခုပြောလိုက်ပါတယ်။ကျွန်တော်ကတော့အံအားသင့်ခြင်းများစွာနဲ့ကြောင်အံ့အံ့ဖြစ်နေမိတယ်။ကျွန်တော်ကောင်းထဲမှာလည်းမတည်ပါနဲ့ငါကောင်ကြီးဟာမင်းတည်ဖို့ရမ်းဆုံးလုံးပါသေးတယ်။မင်းဒီလိုတည်ဖို့မထိုက်တန်ပါဘူးလို့ပြောနေမိတယ်။အစကမတ်တက်ရက်ပြီးကြောင်ကြည့်နေတဲ့ဘီလင်စီရဲ့ကြီးကလည်းရုတ်တရက်သတိပြန်ဝင်လာပြီးလဲကျသွားတဲ့ဂျူလီယန်ကိုအရေးပေါ်အသက်ကယ်ဆယ်မှုစီပီအာစတင်လှုံ့ဆော်ပေးနေတယ်။ဂျူလီယန်ရဲ့နောက်လိုက်ဖြစ်သူကောင်မလေးကတော့သတိနဲ့နေတဲ့သူ့ဆရာဘေးမှာတုံတုံရင်ရင်နဲ့အားပေးစကားလေးတွေပြောပေးရှာတယ်။ကျွန်တော်ဂျူလီယန်ကိုတည်တာ16နှစ်လောက်ရှိပါပြီ။ကျွန်တော်ရှင်းနေကြောင်းပြီးတဲ့အချိန်ကလေးကပေါ့သူလှုပ်လှုပ်တဲ့ကုမ္ပဏီမှာအလုပ်တင်ပြင်ဝင်ရောက်လုပ်ကံရာကနေသူ့ကိုစားသီးခဲ့တာပါအဲ့ဒီအချိန်တည်းကဂျူလီယန်ဟာအယံတော်ခဲ့တာပါဂျူလီယန်ဟာရုပ်လဲဖြောင်းနေအပြင်အကြောက်တရားကိမဲ့ပြီးတော်တော်လေးရီမှန်းချက်ကြီးသူတစ်ယောက်လည်းဖြစ်တယ်ဂျူလီယန်ဟာသူလှုပ်လှုပ်နေတဲ့ရှင်းနေကုမ္ပဏီရဲ့အလားအလာရှိဆုံးရှင်းနေတဦးဖြစ်သလိုကုမ္ပဏီအတွက်ဝင်ငွေရှာပေးနိုင်ဆုံးသူဖြစ်ဖို့စူးစမ်းနေတဲ့အချိန်လေးဖြစ်တယ်ကျွန်တော်အလုံးလုံးကြတဲ့ညတွေမှာသူ့ရဲ့ရုံးခန်းပြီးလျှောက်သွားတိုင်းသူရဲ့ခန်းထဲမှာကတ်ထားတဲ့စာတစ်ခုကိုအမြဲတွေးမိပါတယ်အဲ့ဒီစာကဝင်းစတန်ချာချီရဲ့စကားတွေကိုရေးထားတဲ့စာပါအဲ့ဒီစာကိုကြည့်ုံနဲ့ဂျူလီယန်ဘယ်လိုလူမျိုးလဲဆိုတာခံမှန်းလို့ရပါတယ်အဲ့ဒီစာကတော့ကျွန်တော်တို့ဟာကျွန်တော်တို့ကံကြမ္မာရဲ့အရှင်သခင်များဖြစ်ကြပြီးကျွန်တော်တို့ဘဝတဲကိုရောက်လာတော့အရာအလုံးဒီကျွန်တော်တို့လှုပ်ဆောင်နိုင်တဲ့အကြောင်းများသာဖြစ်တယ်နာကျင်စရာများနဲ့မောပန်းစရာများဒီလဲကျွန်တော်တို့ဤခံနိုင်ရည်ဖြင့်ဖျက်ချော်နိုင်သောအရာများဖြစ်တယ်ကျွန်ုပ်တို့ရဲ့အလုပ်ရက်များကိုယုံကြည်ပြီးအနိုင်မခံရှုံးမပေးသောစိတ်ဓာတ်ရှိနေသည်၍အောင်မြင်မှုသည်ကျွန်ုပ်တို့အားရှောင်လွှဲမရပါဂျူလီယန်ဟာအထက်ပါအစိုးမိတိုင်းနေထိုင်သူလည်းဖြစ်ပါတယ်သူဟာစိတ်ဓာတ်မှာကျော်ပြီးအလုပ်လဲကြိုးစားသူဖြစ်ပါတယ်အောင်မြင်ခြင်းကိုပိုင်ဆိုင်မဲ့ကံကြမ္မာသူ့မှာရှိပြီးသားလို့ယုံကြည်နေသူဖြစ်ပြီးတော့အဲ့ဒီအောင်မြင်မှုရဖို့အတွက်တစ်နေ့ကို18နာရီလောက်အလုပ်လုပ်ဖို့ဝန်မလေးသူလည်းဖြစ်တယ်ကျွန်တော်တဆင့်စကားကနေကြားသိရတာကတော့သူ့ရဲ့ဘိုးဖြစ်သူဟာထင်ရှားတဲ့လွတ်တော်အမတ်တစ်ယောက်ဖြစ်ခဲ့ပြီးတော့သူ့ရဲ့ဘခင်ဟာလည်းဘိုးတရားရုံးမှာအများလေးစားရတဲ့တရားသူကြီးတစ်ဦးဖြစ်တယ်။သူဟာငွေကြေးချမ်းသာတဲ့မိသားစုကဆင်းသက်လာတာကြောင့်သူ့အပေါ်မှာမိသားစုဝင်တွေကမျှော်လင့်ချက်ကြီးကြီးမားမားထားကြတယ်ဆိုတာသိတာထင်ရှားပါတယ်။ဒါပေမဲ့ဂျူလီယန်ဟာသူ့ရဲ့ကိုယ်ပိုင်ခံယူချက်နဲ့ပဲဘဝကိုပြတ်သန်းပြီးသူလန်းသူပေါက်လေးရှိခဲ့ပါတယ်။အဘဲလုံးလုံးသူနီးနန်းနဲ့ပဲတော်လေးရှိပြီးလူကြားထဲမှာသူ့ရည်ရင်းထုတ်ပြရတာကိုလည်းစိတ်နှစ်သက်သူတူဖြစ်တယ်။တရားရုံးထဲကဂျူလီယန်ရဲ့ထိတ်ထိတ်ကျဲဆွမ်းဆောင်ရည်တွေဟာသတင်းစာတွေရဲ့မျက်နှာပုံးတွေမှာမကြာခဏပါလာတတ်ပါရဲ့။နာမည်ကျော်တွေနဲ့လူချမ်းသာတွေကဥပဒေကိစ္စနဲ့ပတ်သက်လာရင်သူ့စီကိုလာကြတာများတယ်။သူဟာတရားရုံးကိစ္စတွေနဲ့မဟုတ်ပဲအခြားကိစ္စတွေနဲ့လည်းနာမည်ကြီးသူတူဖြစ်ပါရဲ့။မျိုးရဲကနာမည်ကြီးစားသောက်ဆိုင်တွေမှာငငယ်ချောချောဖက်ရှင်မော်ဒယ်လေးတွေနဲ့အတူတူစားသောက်လေးရှိတာသို့မဟုတ်သူ့ရဲ့အသည့်ပွဲစားတွေနဲ့မူးယွံ့အောင်တောက်ပြီးတောင်းကျမ်းတာတွေဟာလည်းကုမ္ပဏီမှာပြောသမှတ်တင်စရာဖြစ်နေခဲ့ပါတယ်ကျွန်တော်ကုမ္ပဏီကိုစားရောက်တဲ့နေရာဒီတုန်းကသူဟာလူသတ်မှုတစ်ခုအတွက်တရားရင်ဆိုင်ဖို့အမှုလက်ခံထားခဲ့တဲ့အချိန်ဖြစ်တယ်သူနဲ့အလုပ်တူတူတွဲလုပ်ဖို့ကျွန်တော်ကိုရွေးချယ်ခဲ့ပါတယ်သူနဲ့အလုပ်တွဲလုပ်ဖို့ကျွန်တော်ကိုဘာလို့ရွေးခဲ့လဲဆိုတာအခုထိစဉ်းစားလို့မရပါဘူးကျွန်တော်ကဟာဘတ်တက္ကသိုလ်ကဝေရခဲ့တယ်ဆိုပေမဲ့အဲ့ဒီအချိန်ကကုမ္ပဏီမှာကျွန်တော်ဟာအတော်ဆုံးလုပ်တင်မဟုတ်ပါဘူးကျွန်တော်မှာရှင်းနေမျိုးလည်းမရှိခဲ့ပါဘူးကျွန်တော်ရဲ့အဖေကရေတက်ကထွက်လာပြီးကတည်းကလက်ကျန်ဘဝတစ်ခုလုံးလုံခြုံရေးဝန်ထမ်းဖြစ်နေပဲဖြတ်သန်းခဲ့သူပါကျွန်တော်အမေကလည်းတာမန်အိမ်ထောင်ရှင်မတူပါပဲဒါပေမဲ့သူကျွန်တော်ကိုရွေးချယ်ခဲ့တယ်သူ့ကိုမျှဝင့်ပြောဆိုနေကြတဲ့သူတွေအားလုံးကိုကြော်ပြီးကျွန်တော်ကိုရွေးခဲ့ပါတယ်ကျွန်တော်ရဲ့စာလောင်နဲ့တင်ယူလိုစိတ်ကိုသဘောကျလို့ကျွန်တော်ကိုရွေးခဲ့တာလို့သူပြောပြခဲ့ဘူးတယ်ကျွန်တော်တို့အတူတူလက်တွဲခဲ့တဲ့အမှုတော်တော်များများမှာကျွန်တော်တို့အနိုင်ရခဲ့ပါတယ်ဇနီးဖြစ်သူကိုရသက်စွာတက်မြှောက်မှုနဲ့ဆွဆွဲခံနေရတဲ့လုပ်ငန်းရှင်တအူးကိုလွတ်မြောက်အောင်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်
အဲ့ဒီနွေရာသီကတော့ကျွန်တော်ကောင်းကောင်းပညာရခဲ့တဲ့နွေရာသီပါ။နာမည်ကျော်ရှင်တွေတို့ဘလို့အမှုရင်ဆိုင်လဲဆိုတာမျက်မြင်ကိုယ်တွေ့ကြုံခဲ့ရတယ်။သူစီကပညာတွေကိုရသလောက်ကျွန်တော်သင်ယူခဲ့ပါတယ်။ဂျူလီယန်ရဲ့ဖိတ်ခေါ်မှုနဲ့အတူကျွန်တော်အဲ့ဒီကုမ္ပဏီမှာအလုပ်စလုပ်ခဲ့ပါတယ်။ကျွန်တော်တို့နှစ်ယောက်ကြားကခင်မင်မှုကလည်းအချိန်တို့အတွင်းမှာတိုးပွားလာခဲ့တယ်။သူကအလုပ်တွဲလုပ်ဖို့အကောင်းဆုံးလုပ်ဖို့ကိန်းဘတ်တော့မဟုတ်ပါဘူး။သူရဲ့လောက်အောင်ငယ်သားအဖြစ်လှုပ်လှုပ်ရတာတခါတလေစိတ်တော်တော်လေးရှုပ်ထွေးရတယ်။ညဘက်နောက်ကျတဲ့အထိလှုပ်လှုပ်ရပြီးညင်းငုံရတာတွေလည်းမကြာခဏဖြစ်တတ်ပါရဲ့။သူကသူ့နီးနန်းနဲ့ပဲကြိုက်တတ်သူဖြစ်တယ်။သူမားတယ်ဆိုတာမရှိပါဘူး။ဒါပေမဲ့သူ့ရဲ့မာကြောတဲ့စိတ်ဓာတ်အောက်မှာတော့လူတွေကိုကျဉ်းနာတတ်တဲ့စိတ်ရှိနေတယ်။သူဘလောက်ပဲလှုပ်ရှုပ်နေပါစေဂျန်နီနေကောင်းလားအမဲမေးလေးရှိပါရဲ့။ဂျန်နီဆိုတာကျွန်တော်ဥပဒေကြောင့်မတက်ခင်ကတည်းကလက်ထပ်ထားတဲ့ကျွန်တော်ဇနီးပါ။ကျွန်တော်အလုပ်တင်ပြအလုပ်လုပ်နေတဲ့အချိန်မှာငွေရေးချေးရအခက်ခဲရှိခဲ့တာကိုသိလို့ဂျူလီယန်ကကျွန်တော်ပညာသင်ဆုရအောင်ကူညီပေးခဲ့ပါတယ်။တကယ်တော့သူမကူညီခဲ့ရင်လည်းအနေသာကြီးပါပဲ။ဒါပေမဲ့သူကသူ့မိတ်ဆွေတွေကိုဘယ်တော့မှပြစ်ထားလို့မရှိဘူး။ဂျူလီယန်အတွက်တခုတည်းသောပြဿနာကအလုပ်လွန်ကျွန်းလုပ်ခြင်းပဲဖြစ်တယ်။ပထမနှစ်တွေတုန်းကသူအလုပ်လုပ်တာအများများနေရင်ငါကုမ္ပဏီကောင်းကျိုးအတွက်လုပ်နေတာပါကွာလို့ပြောလို့ရှိတယ်။ဒါပေမဲ့သူတလားလောက်နားယူပြီးခေမန်ကျွန်းကိုသွားမယ်လို့ပြောတယ်။ဒါပေမဲ့ဘတော်မှဖြစ်မလာခဲ့ဘူး။နောက်ဆုံးရသည်ကြရင်သွားတာပေါ့ကွာလို့ဆင်ခြင်ပေးလေးရှိရဲ့။သူရဲ့လှုပ်ရှားမှုတွေကြောင့်အချင်းကြာလာတာနဲ့မျှဂျူလီယန်ဟာပုံမှန်နာမည်ကြီးတဲ့ရှင်တွေတယောက်ဖြစ်လာခဲ့ပါတယ်။နာမည်ပိုကြီးလာတာနဲ့မျှအလုပ်တွေကလည်းများလာတယ်။သူလက်ရတဲ့မှုတွေကပိုကြီးလာပြီးတော့ဂျူလီယန်ကလည်းသူ့ကိုစင်ခေါ်နိုင်တဲ့ပဲမှုမျိုးကိုမစိုးညင်းလေးမရှိဘူး။စူးစမ်းပြီးရင်စူးစမ်းစေပါပဲ။နနာရီထပ်ပွေးမိရင်အလုံးမလုံးမိနေခြင်းဆိုပြီးသူ့ကိုယ်သူအပြစ်တင်တဲ့ကြောင်းကျွန်တော်ကိုယဉ်ပွင့်ခဲ့ဘူးတယ်။သူဟာပုံမအောင်မြင်လို့ချင်းပုံမချမ်းသာလို့ချင်းဆိုတဲ့စာလောင်မှုတွေရဲ့တားကောင်ဖြစ်လာကြောင်းကျွန်တော်တဖြည်းဖြည်းရိပ်မိလာခဲ့ပါတယ်။ခင်ထားခဲ့တဲ့အတိုင်းဂျူလီယန်ဟာတဖြည်းဖြည်းနဲ့တိတိကျကျရှိနေတယောက်ဖြစ်လာပြီးသူဟာလူတိုင်းလိုချင်တဲ့အရာတွေကိုအရယူနိုင်ခဲ့တယ်။ဝင်ငွေတွေတပုံကြီးဝင်တဲ့သူတယောက်ဖြစ်လာပြီးခြံဝင်းကျဲကြီးထဲမှာအင်းအင်းကြီးကြီးတစ်လုံးကိုပိုင်ဆိုင်နိုင်တဲ့သူတယောက်ဖြစ်လာခဲ့ပါတယ်။သူနေတဲ့နေရာကနမေဂျော်ရီပဲနေတဲ့ရက်ွက်ဖြစ်ပြီးကိုပိုင်လေရင် Ferrari ကစတာတွေပိုင်ဆိုင်လာတဲ့အပြင်နေရာဒီမှာအပန်းပြေထွက်ဖို့အတွက်အပူပိုင်းကျွန်းတစ်ခုပေါ်မှာအိမ်တစ်လုံးမှဝယ်ထားပါသေးတယ်။အပြင်ဘက်မှာအားလုံးဆင်ပြေနေပေမဲ့သူတစ်ခုခုဖြစ်တော့မယ်ဆိုတာကျွန်တော်သိနေခဲ့ပါတယ်။သူများတွေတည်းအမြင်ပိုဆူးရှားလို့ကျွန်တော်သိနေခဲ့တာမဟုတ်ပါဘူး။ကျွန်တော်ဟာသူနဲ့အနီးကပ်ဆုံးနေထိုင်သူမျိုးသိနေတာပါ။ကျွန်တော်တို့နှစ်ယောက်လုံးကအလုံးမှာအမြဲတူတူရှိနေတာကြောင့်သူဘလောက်အလုပ်လုပ်လဲကျွန်တော်အသိဆုံးပါ။နောက်ဆုံးကင်တွေခဲ့တဲ့အမှုထက်ပိုကြီးတဲ့အမှုဆိုတာသူ့အတွက်အမြဲရှိနေတတ်ပါတယ်။ဘတော်မှအရှင်တက်သွားတယ်ဆိုတာမရှိပါဘူး။သူဟာအမှုတစ်ခုလိုက်ပြီးဆိုရင်ကြိုတင်ပြင်ဆင်မှုအများကြီးလုပ်လို့ရှိသူလည်းဖြစ်တယ်။တရားသူကြီးဒီလိုမင်းရင်ဘယ်လိုလုပ်မလဲ။ဘလိုမင်းရင်ဘယ်လိုလုပ်မလဲ။ငါတို့ရှောက်ဝေးထားတဲ့ချက်လက်တွေကမပြည့်စုံရင်ဘယ်လိုလုပ်မလဲ။စသဖြင့်မိကုံးပေါင်းများစွာသူ့ကိုယ်သူမေးလေးရှိသူဖြစ်ပါတယ်။ကျွန်တော်တို့နှစ်ယောက်စလုံးအဆုံးအစွန်ထိကောင်းချောင်အောင်စဉ်းစားတတ်ကြပြီးကျွန်တော်ကိုယ်တိုင်လည်းသူ့ရဲ့အလုပ်ဦးစားပေးဘဝထဲမှာပြည့်မိလာပါတယ်။သူများတွေမိသားစုနဲ့အတူတူရှိနေချိန်မှာကျွန်တော်တို့နှစ်ယောက်ကတော့64တပ်ပေါ်ကရုံးခန်းထဲမှာအောင်မြင်မှုနောက်တကောက်ကောက်လိုက်နေခဲ့ကြတယ်။ဂျူလီယန်အလုပ်လွန်ကြိုးစားပြီးမသိရင်သူ့ကိုယ်သူတည်အောင်တတ်နေတယ်လို့ပါပဲ။သူ့ကိုယ်ကြည့်ရတာအပင်ပန်းလွန်ပြီးတည်ခြင်းနေတဲ့သူတယောက်နဲ့တောင်တူနေပါတယ်။ဘယ်ဟာကမှသူ့ကိုကျဉ်းနှံ့အောင်မစွမ်းဆောင်ပေးနိုင်ပါဘူး။သူရဲ့အိမ်အောင်ကြီးဟာလည်းယိုယွင်းလာပါတယ်။သူရဲ့အဖေနဲ့လည်းသူစကားမပြောတော့ဘူး။သူမှလူတိုင်းလိုချင်နေတဲ့စီးစိမ်ဥစ္စာတွေနဲ့အောင်မြင်မှုတွေရှိနေပေမဲ့သူလိုချင်တာရှာမတွေ့သေးတဲ့ပုံစံပါပဲ။အသက်53နှစ်အရွယ်မှာဂျူလီယန်ဟာအသက်80အရွယ်လို့ထင်ရလောက်အောင်အိုမင်းရင်ညော်နေပြီ။သူရဲ့ဟန်ချက်မညီတဲ့လူနေမှုပုံစံကြောင့်စိတ်ပိစီမှုတွေများခဲ့ပြီးမျက်နှာမှာလည်းပယင်းနေရည်တွေတွန့်နေပြီ။ဈေးကြီးတဲ့စားသောက်ဆိုင်တွေမှာညနေမှစားခဲ့တဲ့ညစာတွေအဆက်မပြတ်တောက်ခဲ့တဲ့စီဂရက်တွေအလွန်ကျွံတောက်ခဲ့တဲ့ကွန်ညက်အရက်တွေကြောင့်သူဟာအဝလွန်ပြီးကျန်းမာရေးလည်းချိုယွင်းနေပါတယ်။သူ့ဘဝကိုညီငွေလာပြီးဖြစ်ကြောင်းလဲမကြာခဏပြောလို့ရှိတယ်။အရင်နှောင်းကဟာသညံရွှေမြူးခဲ့တဲ့ဂျူလီယန်ဟာအခုချိန်မှာတော့ရေတောင်မရေတော့ပါဘူး။အရင်နှောင်းကဆရာတတ်တန်မှုအပြင်းနဲ့ဂျူလီယန်ဟာအခုတော့လေးလံထိုင်းမိုင်းတဲ့ဂျူလီယန်ဖြစ်နေပါပြီ။ကျွန်တော်အထင်တော့သူ့ဘဝမှာရည်ရွယ်ချက်ပျောက်သွားပုံရတယ်။စိတ်မကောင်းစရာအကောင်းဆုံးချက်ကသူဟာတရားရုံးမှာအမှုရင်ဆိုင်တဲ့အခါမှာတောင်အာယုံစူးစိုက်မှုမရှိတော့တာပါပဲ။တစ်ချိန်လုံးကသူ့အလွယ်တကူရင်ဆိုင်နိုင်ခဲ့တဲ့အမှုတွေကိုအခုတော့မဖြေရှင်းနိုင်တော့ပါဘူး။ဂျူလီယန်ရဲ့တောက်ပတဲ့ဘဝဟာတဖြည်းဖြည်းမင်းမိန်လာပါတယ်။သူဟာရုပ်ပိုင်းဆိုင်ရာတင်ပျက်စီးသွားတာမဟုတ်ပဲစိတ်ပိုင်းဆိုင်ရာမှာလည်းပျက်စီးလာခဲ့ပါတယ်။
သူလုံးနေရတာကိုမပြောရှင်တော့ကြောင်းသူ့ဘဝဟာဗလာနတ်ဒီဖြစ်နေကြောင်းနေတိုင်းပြောလာခဲ့တယ်။ဂျူလီယန်ဟာမိဘတွေကြောင့်ဥပဒေပညာကိုလေ့လာခဲ့ရပေမဲ့သူကိုယ်တိုင်လည်းဥပဒေပညာကိုနှစ်သက်ခဲ့တဲ့သူဖြစ်တယ်။ဥပဒေပညာရဲ့ရှုပ်ထွေးမှုနဲ့ဉာဏ်ပညာအသုံးပြုရမှုတွေကသူ့ကိုစိတ်ဝင်စားစေခဲ့ပါတယ်။လူတွေပေါ်ဥပဒေပညာရဲ့နဲ့အကျိုးပြုပုံကသူ့ကိုပုံမလေ့လာဖို့စရာထက်တန်စေခဲ့တယ်။သူဟာလူချမ်းသာမိသားစုကပေါက်ပွားလာတဲ့ခရီးတစ်ယောက်ဆိုတာထက်ပိုခဲ့ပါတယ်။သူဟာငယ်စဉ်ကသူ့ကိုယ်သူလူဖွဲ့စည်းကိုအကူအညီပေးနိုင်မဲ့သူတစ်ယောက်လို့မြင်ခဲ့ပြီးအဲ့ဒီအမြင်ကြောင့်လဲသူ့ဘဝဟာအဓိပ္ပာယ်ရှိလာခဲ့တာဖြစ်ပါတယ်။အဲ့ဒီအမြင်ကြောင့်ပဲသူ့ဘဝမှာမျှော်လင့်ချက်တွေရှိလာတာဖြစ်ပါတယ်။ဂျူလီယန်ဟာသူ့ရဲ့အသက်မွေးဝမ်းကြောင်းလို့ကြောင့်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပျက်စီးခဲ့တာအပြင်သူနဲ့ကျွန်တော်မတွေ့ခင်ကကံစုံမုံမောင်ကြောင့်မူတစ်ခုဖြစ်ခဲ့တယ်လို့သိရတယ်။ကုမ္ပဏီကစီနီယာချုပ်ပြောပြပုံအရဂျူလီယန်မှာစိတ်တရားတစ်ခုခုရှိနေတယ်လို့သိခဲ့ရပါတယ်။ဒါပေမဲ့ဘာကြောင်းကြောင့်လဲဆိုတာကိုတော့ကျွန်တော်ကိုဘယ်သူမှမပြောပြကြဘူး။ကုမ္ပဏီကပါဇက်ပွားတဲ့အဖိုးကြီးဟာဒင်းတောင်ကျွန်တော်ကိုမပြောပြပါဘူး။ဘလို့လျှို့ဝှက်ချက်ပဲဖြစ်ပါစေအဲ့ဒီလျှို့ဝှက်ချက်စိတ်တရားဟာဂျူလီယန်ရဲ့စိတ်ကိုတနည်းတစ်ပုံထိခိုက်နေတယ်လို့ကျွန်တော်တန်တရားရှိနေခဲ့ပါတယ်။ကျွန်တော်အဲ့ဒီလျှို့ဝှက်ချက်ကိုသိကျင်နေခဲ့ပါတယ်။သိကျင်တဲ့အဓိကအကြောင်းရင်းကကျွန်တော်ဂျူလီယန်ကိုကူညီခြင်းလို့ပါ။သူဟာကျွန်တော်ရဲ့စံပြပုဂ္ဂိုလ်တစ်ယောက်တင်မဟုတ်ပါဘူး။ကျွန်တော်ရဲ့အကောင်းဆုံးမိတ်ဆွေလည်းဖြစ်တယ်။အဲ့ဒီနောက်ပိုင်းမှာတော့တရားရုံးထဲမှာဂျူလီယန်လဲကြတဲ့အဖြစ်ပြက်ဖြစ်ခဲ့တယ်။ရုပ်တရက်နှလုံးထားပေါက်တာဖြစ်ပြီးတရားရုံးနံပါတ်9အလင်းမှာလဲကြခဲ့တာပါ။ဂျူလီယန်ဟာလည်းမပြင်းချင်းတရားနဲ့မကင်းတဲ့လူသားတစ်ယောက်ပဲဆိုတာကိုကံတရားကသတိပေးလိုက်တယ်လို့ပါပဲ။